စတော့ဈေးကွက်အတိုင်းဝိုင်းကို Wall Street လို့လည်းတင်စားခေါ်ဆိုတတ်ကြပါတယ်။ Wall Street မှာရှေးဥစွဲအယူအဆအမားတွေအထင်မြင်လွဲစေတဲ့အတွေ့အခေါ်တွေနဲ့မြင့်တွေရှိကြပါတယ်။ဒီအတွေ့အခေါ်အယူအဆအမားတွေအမြင့်တွေဟာစတော့ဈေးကွက်ကိုစတင်ခြေလှမ်းစတင်တဲ့လူရင်းနှီးမြှုပ်နှံတဲ့လူတွေအတွက်အသာစီဖြစ်တတ်ပါတယ်။ဒါကြောင့်စတော့ဈေးကွက်မှာ invest လုပ်မဲ့လူများအနေနဲ့ဒီလိုမြင့်တွေကိုသတိထားသင့်ပါတယ်။ဒီဗီဒီယိုထဲမှာသတိထားသင့်တဲ့ Wall Street ကအယူအဆမှာပေါ့နော်10မျိုးကိုဝင်မြတင်ဆက်ပေးချင်ပါတယ်မင်္ဂလာပါ Good Life Investing Channel ကနေကြိုဆိုလိုက်ပါစေဒီ channel ကနေပြီးတော့မှ stock ဈေးကွက်မှာရင်းနှီးမြှုပ်နှံခြင်းနဲ့အခြေခံများကိုဝင်မြတင်ဆက်ပေးနေတာဖြစ်ပါတယ်ဒီလိုအကြောင်းအရာတွေကိုစိတ်ဝင်စားတယ်ဆိုလို့ရှိရင် channel ကို subscribe လုပ်ပြီး channel နဲ့အတူလိုက်ပါလေ့လာဖို့ဖိတ်ခေါ်ပါတယ်ဘေးနားက note ဘဲလေးကိုတည်ထားတယ်ဆိုလို့ရှိရင်ဗီဒီယိုအစ်စ်တင်တဲ့အခါတိုင်းသိရမှာပါ channel ကိုအားပစ်ကျင်တယ်ဆိုလို့ရှိရင်တော့ like ကိုနှိပ်ပြီးအားပေးနိုင်ပါတယ် stock ဈေးကွက်မှာရှိတဲ့အထင်အမြင်အယူအဆအမ10ခုအကြောင်းကိုစလိုက်ကြရအောင်နံပါတ်1 stock market timing stock ဈေးအတက်အကျခံမှန်းလို့ရတယ် investor တို့မဟုတ် trader တယောက်က stock ဈေးအတက်အကျကိုခံမှန်းနိုင်ပြီးတော့မှဈေးနှဲချိန်မှာဝယ်မယ်ဈေးတက်ချိန်မှာပြန်ရောင်းမယ်အမြဲတမ်းအမြတ်ရနိုင်မယ်လို့ထင်ထားတတ်ကြပါတယ်တကယ်လက်တွေ့မှာ market timing လုပ်ဖို့ကအလွန်ခက်ခဲပါတယ် professional ဆန်တဲ့ကျွမ်းကျင် investor တွေတောင်မှဈေးကွက်တက်မလားကျမလားဆိုတာကိုအမြဲမှန်အောင်မခန့်မှန်းနိုင်ကြပါဘူးဒါကြောင့်မို့လို့ဘယ်လုပ်ငန်းကြီးကဈေးတက်တော့မယ်ဘယ် stock ကတော့ဈေးကျတော့မယ်စီးပွားပြက်ကက်ကြုံတော့မယ်ဆိုတဲ့ခန့်မှန်းချက်တွေတိုင်းကိုမယုံကြည်သင့်ပါဘူးခန့်မှန်းချက်ကမှန်ကန်နိုင်ခြင်းနေပါလို့ဖြစ်ပါတယ်Investor များအနေနဲ့အခြေခံကောင်းတဲ့ stock များဖြစ်ဖို့ရေရှည်အမြတ်ရနိုင်တဲ့ company ဖြစ်ဖို့ကိုဦးစားပေးပြီးရွေးချယ်ရမှာဖြစ်ပါတယ်။ရေတို့မှာဈေးအတက်ချခန့်မှန်းပြီးတော့ timing လုပ်ဖို့ကြိုးစားတဲ့အခါမှာ invest လုပ်တဲ့အခွင့်အရေးကောင်းတွေလွှဲသွားနိုင်ပါတယ်။ခိုင်မာတဲ့ stock တွေကအကြောင်းမျိုးမျိုးကြောင့်ရေတို့မှာဈေးကျနိုင်ပါတယ်။ဒါပေမဲ့ရေရှည်မှာဆိုလို့ရှိရင်မြတ်နိုင်ပြီးသားဖြစ်ပါတယ်။ရေတို့မှာဈေးကျတာနဲ့ကြုံနေဆိုလို့ရှိရင်ရေရှည်မှာမြတ်နိုင်ဖို့ဈေးကျချိန်မှာ invest လုပ်ရမှာဖြစ်ပါတယ်။နံပါတ်1 best performance predicts future results အရင်ကမြတ်ခဲ့လို့နောက်မှမြတ်မှာပဲ stock တစ်ခုကရခင်ကဈေးများစွာတက်ခဲ့လို့နောက်မှလည်းတက်မယ်လို့ထင်နေကြပါတယ်ဒါက investor များစွာမားလေးရှိတဲ့အယူအဆဖြစ်ပါတယ်ရခင်ကမြတ်ခဲ့တိုင်းနောက်မှမြတ်မယ်လို့ဘယ် stock မှမအာမခံချက်မရှိပါဘူးဈေးကွက်အနေထား company တိုးတက်နိုင်မှုအလားအလာနဲ့အခြားပြောင်းလဲနေတဲ့အချက်လက်များစွာကနောက်မှအမြတ်ရနိုင်မှုကိုမောင်းနှင်ပါတယ်ရခင်ကနဲ့ယနေ့အချိန်ထိ Apple လုပ်ငန်းကအောင်မြင်နေပြီးတော့နောက်မှလည်းဆက်လက်အောင်မြင်နေမယ့်အလားအလာတွေရှိနေပေမဲ့တကယ်လို့ Apple ထက်ကောင်းတဲ့ထုတ်ကုန်နဲ့နည်းပညာတွေပေါ်လာခြင်းခေတ်ပြောင်းသွားခြင်း Apple ဖုန်းတွေခေတ်မစားတော့ခြင်းစတာတွေဖြစ်လာမယ်ဆိုလို့ရှိရင် Apple Stock ကိုဝယ်ပြီးတော့မှနောက်အနာဂတ်မှာအမြတ်ရခြင်းမှာအမြတ်မှာပါနံပါတ်3 All stocks are risky Stock အလုံးကဆုံရှုံနိုင်တယ် Stock မှာ invest လုပ်တဲ့အခါ risk ကရှိစမြဲဖြစ်ပါတယ်ဒါပေမဲ့ stock အလုံးကတူညီတဲ့ risk အခြေအနေနဲ့ level တွေမရှိပါဘူး။လုပ်ငန်းငယ်များအောင်မြင်မှုမရသေးတဲ့ company တွေရဲ့ stock တွေဟာအလွန် risk များနိုင်ပေမဲ့ရေရှည်အောင်မြင်ပြီးသားအကျိုးအမြတ်ကောင်းများပုံမှန်ရနေတဲ့အလားအလာကောင်းတဲ့ company ကြီးတွေရဲ့ stock တွေကတော့ risk နည်းပါးလေးရှိပါတယ်။ stock တစ်မျိုးစီမှာ invest လုပ်ရင် risk ပိုများနိုင်ပေမဲ့ stock တွေစုပေါင်းထားတဲ့ ETF လိုပုံစံတွေမှာ risk နည်းပါးလေးရှိပါတယ်။stock ကနေရှိနိုင်တဲ့ risk ကို diversification လုပ်ခြင်းဖြင့်လဲ short ချနိုင်ပါတယ်။ကောင်းမွန်တဲ့နည်းလမ်းနဲ့တည်ဆောက်ထားတဲ့ stock portfolio တစ်ခုက risk ကိုနည်းအောင်လုပ်ပြီးနောက်မှကြီးပွားချမ်းသာလာစေတဲ့အကျိုးမြတ်တွေရစေနိုင်ပါတယ်။နံပါတ်4 stock always go up over time stock ကရေရှည်မှာဈေးအမြဲတက်ပြေးသားပဲ။ရေပူရအပြင် stock ဈေးကွက်တစ်ခုလုံးအနေနဲ့ခြုံကြည့်တယ်ဆိုလို့ရှိရင်ကာလရှည်ကြာသမိုင်းမှာဆိုလို့ရှိရင်ဈေးတက်ခဲ့တာကိုပဲတွေ့ရပါတယ်။ဒါပေမဲ့ stock တစ်ခုချင်းစီအနေနဲ့ဆိုရင်တော့ဈေးကတက်ချင်မှအမြဲတမ်းတက်နေမှာပါ။ stock ဈေးကွက်ကဈေးအသက်ကိုယ်တာတောင်းနေပေမဲ့ကြာကာလမှာဈေးကျခြင်းများစွာလည်းဖြစ်နိုင်ပါတယ်။ဈေးကွက်ကျဆင်းခြင်းတန်နေရာကြုံတဲ့အခါမှာလည်း stock များကနှစ်ချီကျရှိအောင်ဈေးတွေကျတက်ပါတယ်။ investor များအနေနဲ့ stock မှာ invest လုပ်တဲ့အခါမှာရေတိုကာလဈေးကျတက်တဲ့တဘောဝကိုနားလည်ပြီးကြော်ဖြတ်နိုင်ဖို့လိုပါတယ်။အလားအလာမကောင်းတော့ခြင်းကြောင့်ဈေးကျနေတဲ့ stock များကိုလည်းအရှုံးခံပြီးလက်လွတ်သိရင်လည်းလွတ်နိုင်ဖို့လိုအပ်ပါတယ်။နံပါတ်5 Day trading as a guarantee profit Day trading လုပ်ရင်အမြတ်သေးကြပေါ့ရမယ်။တချို့လူများက Day trading လုပ်ရင်မြန်မြန်အမြတ်ရမယ်လို့ယုံကြည်ကြပါတယ်။ Day trading အလုပ်လုပ်ခြင်းဖြင့်မြတ်တဲ့လူဟာလူအနည်းစုတာဖြစ်ပါတယ်။မ
ညနိုင်ဖို့အတွက်ဈေးကွက်ကိုသေချာနားလည်ခြင်းကြွန့်ကျင်မှုရှိခြင်းတွေအလွန်များပြားစွာလိုအပ်ပါတယ် Day trading နဲ့လှုပ်ပြီးတော့အောင်မြင်နေကြသူတွေအမြင်ရနေကြတဲ့သူတွေဟာမအောင်မြင်ခင်မှာအရှုံးတွေအရင်ကြုံပြီးတော့မှစဉ်ဆက်မပြတ်နှစ်ချီကြအောင်လေ့လာခြင်းလေ့ကျင့်ခြင်းများလုပ်ခဲ့ကြလို့ညှက်ခြင်းဖြစ်ပါတယ် Day trading နည်းလမ်းကအရှုံးလွယ်လွယ်ဖြစ်စေနိုင်တာကြောင့်လူတိုင်းနဲ့မတင့်တော်တဲ့အလုပ်ဖြစ်ပါတယ် Day trader ဖြစ်ခြင်းသူများအနေနဲ့လည်းမိမိ trade ချင်တဲ့ပုံစံမှာနှစ်ချီကြအောင်လေ့လာသင်ယူရတယ်လို့မိမိကျွမ်းကျင်တဲ့နည်းစနစ်တစ်ခုနဲ့အမြင်ရအောင်လုပ်နိုင်ဖို့လည်းလိုပါတယ် risk ကိုစီမံခန့်ခွဲခြင်း position sizing ဆိုတဲ့ငွေပမာဏအသုံးပြုမှုများကိုလည်းကျွမ်းကျင်နေဖို့လိုပါတယ်နံပါတ်6 the more complex the better investment ပုံစံကရှုပ်ထွေးလေပိုကောင်းလေတချို့ investor တွေကရှုပ်ထွေးပြီးနားလည်ရခက်တဲ့ investment ပုံစံတွေဆိုလို့ရှိရင်ပုံမှန်အားဖြင့်အမြင်ရနိုင်တယ်လို့ထင်တတ်ကြပါတယ်သို့သောရိုးရှင်းခြင်းကသာမကြာခဏဆိုသလိုပိုထျောက်တဲ့ investment ပုံစံတွေဖြစ်တတ်ပါတယ် Warren Buffett ကအမြဲတမ်းလိုလို investment တွေရဲ့ရိုးရှင်းမှုရှိခြင်းအရေးပါပုံကိုအလေးထားပြီးပြောကြားလေးရှိပါတယ် invest လုပ်တဲ့အခါမှာနားမလည်ဘဲ invest မလုပ်သင့်ဘူးဆိုတဲ့စည်းမျဉ်းတစ်ခုရှိပါတယ် index ETF မှာရေရှည် invest လုပ်ခြင်းကဲ့သို့ရိုးရှင်းတဲ့ပုံစံများကနားလည်ရလွယ်ကူသလိုလက်တွေ့လုပ်ဆောင်ရန်လည်းပိုလွယ်ပါတယ်လူတယောက်ကဝင်ငွေရဲ့15ရာခိုင်နှုန်းခန့်ကို S&P 500 ETF Index တစ်ခုမှာနစ်စင်ကြီးပေါ့နော် invest လုပ်ခြင်းဖြင့်ဘာမှရှုပ်ထွေးတဲ့ investment တွေရှာနေစရာလုပ်နေစရာမလိုဘဲနဲ့ချမ်းသာတဲ့အငြင်းစားဘဝကိုရနိုင်ပါတယ်။နံပါတ်9 stock market equals gambling stock ဈေးကွက်ကလောင်းကစားဆန်တယ် stock ဈေးကွက်မှာ invest လုပ်ခြင်းကထိုက်တဲ့ risk ရှိနေတော့လည်းပဲလောင်းကစားလုပ်ခြင်းနဲ့တော့လုံးဝမတူပါဘူး investing လုပ်ခြင်းဆိုတာသူတေသနာလုပ်ခြင်းစမ်းစစ်တွက်ချက်ခြင်းနဲ့နည်းပြဟာကောင်းရှိခြင်းတွေပါဝင်ပြီးလှုပ်ဆောင်ရတာဖြစ်ပါတယ်။အောင်မြင်တဲ့ investor များကလုပ်ငန်းအခြေခံကောင်းခြင်းနဲ့မှန်ကန်တဲ့အချက်လက်များကိုအခြေခံပြီးစမ်းစစ်တွက်ချက်ပြီးတော့ investment များကိုတင့်တော်အောင်ရွေးချယ်ကြပါတယ်။ stock ဈေးကွက်ကိုလောင်းကစားဆန်တယ်လို့ထင်တဲ့သူများက invest မလုပ်ဘူးတဲ့သူတို့မဟုတ်မလေ့လာဘဲ invest လုပ်ပြီးဆုံးရှုံးသူများဖြစ်တတ်ပါတယ်။နံပါတ်၈ you need a lot of money to start investing.invest လုပ်ဖို့ငွေအများကြီးလိုတယ်လူတွေက stock ဈေးကွက်မှာ invest လုပ်ဖို့ငွေအများကြီးရှိမှရမယ်လို့ထင်မှတ်ထားကြပြီး invest မလုပ်ဘဲနေမိတတ်ပါတယ်တာမန်လူတွေကသူတို့အတွက်လက်လန်းမမိဘူးလို့ယူဆတာကြောင့်ကြီးပွားနိုင်မယ့်အခွင့်အရေးလွဲကြပါတယ်ငွေများများရှိတယ်ဆိုလို့ချင်းရင်များများပုံမြတ်အောင်လုပ်နိုင်တယ်ဆိုတာမှန်ပါတယ်ဒါပေမဲ့ငွေနည်းနည်းနဲ့စတင်လှုပ်ဆောင်ခြင်းက stock ဈေးကွက်ကိုခြေလန်းစချပြီးလေ့လာသင်ယူဖို့အကောင်းဆုံးအခြေအနေဖြစ်ပါတယ်ယနေ့ခေတ်မှာများစွာသော brokerage platform တွေကငွေနည်းနည်းနဲ့စတင်ပြီး invest လုပ်နိုင်အောင်ရှိနေပါပြီ။ဒါအပြင်ငွေနည်းနည်းရှိုံနဲ့အသုံးပြုနိုင်တဲ့ investment strategy များလည်းရှိပါတယ်။ The dollar ကနေစပြီးတော့မှ stock တွေကို fractional share ပုံစံနဲ့ဝယ်နိုင်ပါတယ်။လစဉ်ငွေနည်းနည်းတိုင်း invest လုပ်ခြင်းဖြင့်လည်းရေရှည်မှအကျိုးမြတ်တွေကိုရစေနိုင်ပါတယ်။နံပါတ်9 news predicts market movements သတင်းတွေကိုကြည့်ရင်ဈေးအတက်အကျတွေကိုသိနိုင်တယ်။နောက်ဆုံးဈေးကွက်သတင်းတွေကိုတော့မူတည်ပြီးတော့မှ stock တွေကိုဝယ်ခြင်း invest လုပ်ခြင်းကအမှားယွင်းဖြစ်ဖို့ကိုတော့များတတ်ပါတယ်။သတင်းများကများသောအားဖြင့်ဖြစ်လာတဲ့ဈေးကွက်အခြေအနေကိုပြန်လည်သုံးသပ်တင်ဆက်ခြင်းသာဖြစ်ပြီးတော့မှမှန်ကန်ပြီးခြုံငုံသုံးသပ်ဆန်းစစ်တဲ့ပုံစံပိုင်းမှာအားနည်းတတ်ပါတယ်။သတင်းတစ်ခုကဈေးကွက်အနေအထားနဲ့ stock ရဲ့အလားအလာကိုပြည့်စုံအောင်ဖော်ပြနိုင်လေလည်းမရှိပါဘူး။နောက်တစ်ခုကသတင်းတင်ဆက်ခြင်းလုပ်ငန်းတွေကသတင်းစိုးတွေ၊ခန့်မှန်းချက်အစိုးတွေကိုပိုတင်ဆက်တာများပါတယ်။လူတွေကသတင်းစိုးကိုပို့သတိထားမိလို့ဖြစ်ပါတယ်။ဒီနေ့မှာဈေးကွက်ကျမယ်လို့သုံးသက်တဲ့သတင်းဌာနကနောက်နေ့မှာဈေးကွက်တက်မဲ့အကြောင်းတင်ဆက်နေနိုင်ပါတယ်။ရေရှည် invest လုပ်တဲ့လူတွေအနေနဲ့ရေတို့သတင်းတွေကိုလစ်လူရှုခြင်းကဒါအကောင်းဆုံးဖြစ်ပါတယ်။နံပါတ်10 set it and forget it stock တွေကိုဝယ်ပြီးပြစ်ထားလိုက်ရုံပဲ။ရေရှည် invest လုပ်တဲ့အခါမှာ stock ကိုရောင်းလိုက်ဝယ်လိုက်ခဏခဏမလုပ်ဘဲဝယ်ပြီးပြစ်ထားလိုက်ရင်ရပြီဆိုတဲ့အကြံပေးမှုတွေရှိပါတယ်။ဒါကတရားရခိုင်တော့မမှန်ပါဘူး index ETF မှာ invest လုပ်ခြင်းဆိုရင်တော့မှန်ကန်ကောင်းမှန်ကန်နိုင်ပါတယ်တကယ်တမ်းမှာမိမိရဲ့ investment portfolio ကိုပုံမှန်ပြန်စစ်ဆေးပေးခြင်းကလိုအပ်ချက်တစ်ခုဖြစ်ပါတယ် stock များကိုဝယ်ထားတဲ့သူဆိုလို့ရှိရင်ဈေးကွက်အနေထားကုန်ပစ္စည်းခေတ်စားမှု company အလားအလာများပြောင်းလဲနိုင်တာကြောင့်ပုံမှန်လေ့လာပြီးလိုအပ်သလိုအပြောင်းအလဲများလုပ်ပေးသင့်ပါတယ် index ETF မှာ invest လုပ်ထားတဲ့သူဆိုရင်တော့မိမိဘဝအပြောင်းအလဲဖြစ်တဲ့အချိန်အငြင်းစားယူမဲ့အချိန်လုံးအချိန်တွေမှာငွေငွေအဓိကရတဲ့ investment ပုံစံကိုပြောင်းသင့်ပါကပြောင်းရမှာဖြစ်ပါတယ် investment တစ်မျိုးကို
ဝယ်ပြီးတော့မှတရားရဂိုင်နှုန်းပစ်ထားလိုက်လို့ရတယ်ဆိုတာမရှိပါဘူး။အနည်းနဲ့အများသာကွာခြင်းကွာပါမယ်။ပြန်လည်ဆန်းစစ်ပြီးထိုက်တဲ့နဲ့အပြောင်းအလဲတွေကိုလိုအပ်သလိုလှောက်ဆောင်ရမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ Wall Street Mint ဆယ်ခုအကြောင်းပဲဖြစ်ပါတယ်။ Like ကိုနှိပ်ပြီး Channel ကိုအားပေးနိုင်ပါတယ်။ဒီ channel ကနေပြီးတော့မှ personal finance ဆိုတဲ့ကိုယ်ပိုင်ဘဝငွေကြေးသုတ်သက်ရေးနည်းလမ်းများနဲ့ stock စျေးကွက်မှာယင်းနှစ်မျိုးနန်းချင်းဒီအခြေခံတွေကိုဝင်မြတင်ဆက်ပေးနေတာဖြစ်ပါတယ်။အောင်မြင်တဲ့ investor များဖြစ်ကြပါစေ။နောက်ထပ်တင်ဆက်ပေးမယ့် video တွေမှာပြန်ဆောင်ကြပါစို့။